ကလေးတော့ဗာအမေတော်ဖွေတာအရခမြေကြီးကပြနေကိုဆိုလိုက်ပါလေ။ဟိုနေ့ရခိုင်ပါကတစ်ထောင်ကောက်က65ခုအဆုံးလာပေးလို့ဆင်းရတော့ဘောက်တူနဲ့ခိုင်ပါကတစ်ခုနဲ့ငါးလပိုင်း2023ခု။မောခမုံတိုင်းခေနပက်ပက်လို့ဒါရိုက်တန်ဆောင်မှုမေဘရွန်ကိုအတော်နှင်းပြီးခုံနာကိုတိုင်းအရခမြေကြီးကဒါရိုက်ဖတ်တဲ့မူမဲ့ဒီရင်ခုကိုကျွန်တော်စုလန်ထန်းကတန်ဆောင်လို့ဖတ်ပါလေ။ဒီလိုကနေမလာပါ2023ခုလေတခိုင်တမျိုးသားလုံးဘဝကံကမှာတခိုင်တမျိုးသားလုံးမေဘအခေနေမှာရိဘောမေဘလိဘောဒီကနေကြည့်ပြီလုံးဝကိုတခိုင်တမျိုးသားလုံးကိုအစားစီပို့ခွေအောင်လိုက်ခဲလာတယ်မောခရသကဲတဲ့သဘာဝဖြစ်အနေမောခမုန်တန်းလေမုန်တိုင်းဒံကောက်တို့ပေပြစီတခါလေလုံနေအပေါင်းများစွာဒီကစိုက်တယ်မို့သေးတော့မုန်းနေတခုလုံးနဲ့တစ်ခါတခါမောင်သားတောက်တော့စားတယ်နေတာပေါတော့ကောင်းမှမကျန်ပုံသားကျွမ်းအလုံးမှာမောခမုန်းတိုင်းတခိုင်တမျိုးသားနဲ့ကံကမဆုပ်ကိုသူ့ကိုပြတ်စီလိုက်တယ်ဒါတိုင်းကနေငွားတော့မနှောက်လာပါလေဒီတော့တော့အရခမီပြရတယ်လာလည်းမီတော့ဒီကျွန်တော်တို့မေဘောင်မှာရှိတဲ့ပြည်သူတွေကိုလိုက်နာဒိုင်ရိုက်တမျိုးသကောင်းဝင်တဲ့တဖုံးကျွန်တော်နာရီဘုံများစွာတောင်ဆောင်မှုရှင်တွေကိုလည်းလောက်ဖတ်ခဲ့ပါတယ်။ကျွန်တော်ဒီမှာကျွန်တော်ပညာပိအနေနဲ့အဓိကမုံတိုင်းဖက်သဲရနေရာဒီမှာခံသမခေါက်အခေါက်ငပိစီဖာငလောပေါ်တဲ့ကောင်မှာအစားပလတ်စတစ်အထက်ထက်နဲ့ရှင်ပြီးပြီးမင်းဘောင်မှာပုတ်ထားဖို့မုံတိုင်းပြီးခါတဲ့ဒီမှာမင်းဘောင်ကပုံပြီးပြီးစားဆုံးခဲ့လို့အတန်နဲ့ဆိုင်ကျန်းခပါဘူး။အစိုးသောင်းဝအကြီးဒီကွာလူအဲ့ဒီတောင်းရင်ပလောင်ကြီးကြီးဂါလေဘူးတီကိုလေတိုင်ကြီးတီကိုလေမင်းဘောင်မှာတောင်းနှစ်တောင်းသုံးတောင်းအနားမှာနှုတ်ဖို့ဆုံးပြီးပြီအရခမြေကအခုအစီအံတဲ့နေနဲ့မင်းတိုင်းလိုက်သွားပြီးတောင်းဆက်တာစသည်ရှိပါတယ်ကိုကိုဇာတုံးလည်းမသိကျွန်တော်ရဲ့ပညာပေးမှုပြီးဉာဏ်ဖြောင်းမှုလားပြည်သူတိလိုက်နာမှုမရှိလို့လားမဆိုလည်းပါအေးရှိမှာအဓိကဆန်စပါစာနာရဲခါရီဒီလုံးဝလိုအပ်နေပါတယ်ကျွန်တော်မင်းဘောင်ကိုထားလိုက်ပြီးခတော်မင်းမဲဒီကြရတော့တခါဆိုရှယ်မီဒီယာကနေနဲ့ Facebook လူမှုကွန်ရက်တီမှာတားလာတဲ့ပုံတည်းအကလုံဝကိုအပြားအစီဒီမြို့တမို့မှာအရာမှာကိုယ်ခြေရာခိုင်တော့အပြားစီများပြီးပြီဘုပုံဒီကိုမားရဲ့အတမိန်ဘရောင်အောက်မှာစာဘရာဝဲပြီးပြီတိကြီးရခိုင်ကြီးမလားမပတ်အချို့တချို့ဝါတီမှာအင်တိုင်းငါးချောင်းပြန်ခပ်ပြီးပြီလောလုံးသက်အင်ဇာရောက်လာတယ်မသိဘူးပုံမင်းအင်းဘဝတီနဲ့ဖြစ်ခဲ့ကြတာရောင်းနာကြအဖက်ဒီနရခိုင်ပြည်တိဒေရှိမှာအထူးရောင်းဆိုင်များပါလေ။ညာကောင်းအဘဝင်အောင်မှာရှိတဲ့ဒီရခိုင်ပြည်တိကအလုံးဟိုကျွန်တော်ရခိုင်တိခေါမှာပါပိုင်ရခိုင်ဘက်ကိုခိုင်ဘက်မကြည့်ဘူး။သာသူလာလို့ပြောလို့ဆိုရင်ပုံစံမျိုးဒီနလုံးဝအခင်ကြီးဖြစ်သွားနေပါလေ။ကျွန်တော်မိန်ကောင်းကိုဓာတ်လိုက်ကျွန်တော်ဓာတ်ရဖုန်နေပြီ။တော့သာမိန်မလာဖို့ဖတ်ပါလေ။နောက်ထောင်ပြခဲ့ပါအေးမင်္ဂလာအောင်ကြည့်တော့ပြာစီလာပါတယ်။သဘောတည်းပြာစီလာပါဘယ်။အော်ရပြီဝင်းသာသဘောတည်းပြာစီလာတယ်ဒီပြီးပြောပြလာတယ်လူအစီတောက်ရှိပါလား။လူကြီးရအေးတော်လူနေနေရှိပါရောပိုင်။အော်ဒါနေရာလောက်ဒီစီဆုံးဟာပို့နိုင်ပါဘူးလေ။ဟုတ်ကအော်အဝေးလိုတိကျချင်တာကတော့ပြန်လာပါမယ်။ဒီရတိကဟုတ်ပါဘူး။ဟုတ်ပါရဲ့ကတည်းကအခုဘာလဲ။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 ဟုတ်ပါရဲ့အဲ့ဒီပြာစီလာပါမင်းပြာစီလာကစားလာတဲ့တိကျဝေးစီပါရင်ရောအနေနဲ့ဘို့တော့တာလည်းပဲရှာတိဖက်ပဲအမိုးကတိဖက်ပဲတီးထိုးလို့နေဖို့တော့ရောစီရေဒီကိုလို့ဟုတ်ပါရဲ့ဟ
ဟုတ်ပါဟုတ်ပါဒီကပိတ်ဖို့ကဲခွတ်တော့ရောင်တို့တော့ပြီးချောင်းပါလေဒီမှာငင်းငယ်ပါဗျာဟုတ်ပါဟုတ်ပါဟုတ်ပါဒီကတော့ရသေးတယ်အငုံမောကပါမသိဟုတ်ပါအငုံမောပါဟုတ်ပါဒီကပိတ်ဖို့ကဲခွတ်တော့ရောင်တို့တော့ပြီးချောင်းပါလေဒီမှာငင်းငယ်ပါဗျာဟုတ်ပါဟုတ်ပါဟုတ်ပါဒီကပိတ်ဖို့ကဲခွတ်တော့ရောင်တို့တော့ပြီးချောင်းပါလေဒီမှာငင်းငယ်ပါဗျာဟုတ်ပါဟုတ်ပါဒီကပိတ်ဖို့က
ဟုတ်ပါတယ်ဒီရာဂတဲ့ဗျာနုံးကြီးဟုတ်ကြတော့ပရိုဂလိုက်တဲ့ဒီပြတ်သူဒီကကျန်လိုက်ကြပါသူကရီဒီပေးလာရင်ဒီကလေးတော့အတိုင်းလိုက်တော့ပြီးကြပါအကျွမ်းမှာနှစ်ရောရှိတာရောခွတ်တူရောရှိတာရယ်ပုံကြလို့ပုံတန်းနဲ့ရောရောမနဲ့ဒါမှသူတို့တိကျရယ်ပါရီယောလီယောမွေးတနာရယ်ပါပါလာကြပါလေမစင်နာကြပါဟုတ်ပါတယ်ကတော့သူစမကောင်းပါရပါစို့လာရှိညောင်းမောင်းကဲမောင်းကဲဆောက်လို့မှအင်ခေ ပြားစီတိကလာပါတယ်တော်တော်လုံးပါလားတပည့်ချင်းအာတော်တော်ပါတယ်အမေဘရာကဆိုငါဆောင်ဝိုင်းကြောင့်လာရပြန်ပါလားရှိစားရတဲ့အခင်တိဗာတိအရေးတကြီးလိုအနေနဲ့စားပါဦးလေကျွန်တော်စားရတဲ့အခါကျတော့ဟာတော်ဟာခင်းလာပါတယ်မနေ့ကလည်းတော့ဒီတယ်လိုက်တဲ့ခင်းဒီစပွဲတကြီးလည်းအနုရီတောင်းဟာရီဘယ်လိုလဲဒီအထာမှာဒီသရှုတ်လို့ရှိရတဲ့ဗတိလုံးနဲ့အထာတိမဆိုင်အိမ်ဒီကိုတောင်းပါတယ်ပါမနေ့ထိုးပြီးတော
đấy tôi lắm mà tôi tay chỉ đi buồn đánh tập Brazil lên lại lại xa xa lại nhập vào nhiều thế chơi à xa bao giờ thì ra tôi gặp tập cũng vậy đấy ô là tôi gặp lại sai đi ra đấy cũng như mấy anh lại bảo là của anh không đủ lá gì thì rồi thì về thăm mọi chuyện này tôi bây giờ ung thư chứ ở lưới tập cũng ra đấy tôi ung thư chỉ đi này nhập vào nhiều cái sinh vụ gì đi chơi lại cái sinh vụ gì đi này vậy chỉ ra lưới vậy tôi bây giờ khác cái vậy này thế chứ tôi đi ra lưới không có người vậy nhiều vậy nhiều So last year, a Taliban shadi, yai inkhomo po, yai bây giờ đi lùi đi. The Saudi đi. Hả, hả ba. Nó nói ra thì quý vị là thầy mất công rồi là chú lý ra mà khi bị giả thế thầy này phải thầy chú mà lại đến nhà mà mô lại lô rồi thầy có mô khá mông đấy thầy thì là bị thầy nông con xa ra chút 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 thầy thầy thì xa ngờ lúc xí đi không thầm mà chá bây áo đi mà hóa bây giờ mông đánh chá lại cả xa vô lúc thầy thầy lý tục thầy chú không biết thì mất khó phá lại cả thầy nào mà mạnh trả này thì trả ngã thì trả câu gì ăn này thầy đi thầy chú không biết phá lại cả thầy thông xí đi lô thầy lại yang sai tau apuang ai tian le bi xin di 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 in ke ma ma chi zo di go le la la de ka ta phi ji xin di di ke go lo kha lo ri thong phu ne le ma chi thama cha bo u di daw ma sa sa lo ma thama cha bo u ra khi de ri ma chi ba ke di ma ni bi san ngai twa ni a long in da di di go ka de tai ma ya ta sho ga in go complete ji ji ti be ti ngai ngai ya ma tian le phu ya hai naw lo ga phi le lo go la li lo so de karuna tan chi di na naw song da ga de bong malo, yamalo, a mailo. Long petiga, nothing forgotten, faithful, the yale, in mapam of pizza. Arakami dega, attendant, the BBG, life on it. Ueli ega, filerago, then lane with love, from who you go. A short show lubiga, where's the faithfully, a short show lubiga, hardiga, hardola. Ever by Yadi, tota mungo. General, what is that by Yana, Yatin? Another happy to be. See by happy bully machine. Maybe my son to be good. My bully bomb. Monday was up by Tabu. Monday like me. No, a good morning was up by Tom. Can carry Tonga, can carry the Marunga, can carry stuff and Tonga. And I remember the other state, I call this. I say the Litano, and I put up by Noah. We quimera, things are for me. See by ya. आने रे ताबे पंजा आने रे भूपिता आने रे रखाएं पितूजी बोआगा इथामका आया अभूषुगे नाकुं
ตาลเบชาซอตะเนเบอริจินามะจนุติเดราไปตาลเบชาชิตะชาลาโพอตวตะกะดอกขะราวนี่เดะตะดอกมุนิกะคันติติดิดอกขะราวนี่ไสติกะปิติติปอกโตปูนาจะตาเรติติติอาลุงตาลเบชาชิตะชาลาโพอตวตะซุนะอินดิจะอิงลีระไหจิโกทาบะบิริชิตะบาปาวะโพอตวตาชิตะซอมะปิชิตะซอมงาอะซิงโกทาบะบิเดชิมาตะไรเทนดิเลโต မင်းကရိဂရိမာတိုင်းဆိုင်အကောင့်ကြီးညိုးလေတာညိုးတိုင်းစင်ဒီကိုစတယ်ကနေမာလိုက်တော့ပြင်ပြီးအပတ်ကိုလေးစားလို့မရပါဘူးမောင်လေးနိုင်ငံတော်မှာဆိုတလားတိတိပါကစ္စတန်အစိုးရလက်ထက်တော့မှာလက်ရှိဘင်္ဂလားအစိုးရတိမုံတိုင်းတိုက်တယ်နေနေဒီမှာတလားတိတိလုံးဝတိုင်းစင်ဒီအဲပါမမိုက်စတယ်ကိုမစားဖို့လို့ပညာပိတ်တယ်ရှိပါညာတိကိုစားခံအောင်ပါညာကနေဘယ်စကူဒီနဲ့လူခန့်တာဟောကရိုးကပိုးတိဝင်လာဘူးသူအေး
ကျွန်တော်တို့အင်တာဗျူးပြီးတဲ့မေမမာစီရဟာဟိတောင်မုန်းနေတခုလုံးမှာတခုပြေးစီလေးလေးမရောက်ပါဘူးမဟုတ်လဲအစိုးရတွေသိမ်းပေါင်းအနိုင်ဆုံးဖြစ်ခဲ့တယ်ဒါတော့ပါလေကျွန်တော်မသိပါဘူးသူရှိတဲ့ဘုံလောက်နေရှိမှဆန်ရှိတဘူးရှိလားဆန်လို့ရှိဖိုက်ဖက်ရာကုန်းလို့ခေါ်တယ်ဆမတဲ့ကြီးဖိုက်ဖက်ကဘယ်ရှိလားရိပိတော့မူခိုင် ตะไคปิตุติบ่าวดาวละพุอะลอกที่วนสั่นเลยครับพุอะปองอุติมาโคโกยามิตาปันจุติมาอะคองอโจกะติมาไตปองอะปยาสิติกะติมาอะระคะปิตุติอะมิงญะมะตะมิงโรดิกิกุ้ยซะราวนเนซะราเนยะอะหมองทุติโกไข่จุพุพะยองเดเลมะสิไข่เลมะสิเรเนสิท้อพุทะมะควาเลมะสิไลบ่าวเปียนแม่นเลมะสิไลบ่าวเปียนเลเซ่เดเต่ยติเลอะลุปิโล ပေါ်လုံးကြီးလာတော့ခေတော်ကိုညှိခလာတော့ခေတော်ကိုခေပြီးပေါ်လုံးနဲ့နေတော်ကိုခေပြီးပြီးပိုက်အခုအောက်မှာကောင်းကားလေးပူနောက်ကောင်းကားလေးပူခေလို့အပိုင်ဝင်တိကိုလည်းအားလုံးမလားနိုင်ငံခါမှာရှိရမြို့စီဒီနဲ့အားပေးတဲ့အမျိုးစီဒီနဲ့အားလာလာပဲသူတို့ပြဖို့ဝေးကြည့်ကြည့်အမေတကြီးတော့ခေါက်တော့တယ်ခံသူပြပါဘူးရောက်ခေါက်တော့ပါဘူးတကပါလုံးကလူလေးတွေဒေါ်လာနားကမှ စင်ကာပူမလေးရှားရင်းတိုင်းထိုင်းဘက်မြန်မာကျက်ကမှာဘင်္ဂလားတက်တာအိန္ဒိယရူပိကမှာအစဂျပန်ရင်းကမှာအစကျွန်တော်တို့ငွေကြည့်အမေတကြီးတော့ခေါက်တော့ဒီလိုရောင်းနိုင်ပါစီလို့အာရခမီဒီယာဝန်တွေပတ်ဒီကိုသာသုတောင်းငါလေးလို့ကျွန်တော်မှာပို့ဖို့ခွင့်ရတယ်ရှိပါတယ်ကျွန်တော်တော့တန်ဆာတိုင်းတန်ဆာတိုင်းညာဝတ်ထောက်ဆောင်မြန်မာကအင်တာဗျူးတွေကိုကြားတိုင်းရောင်းဖက်တိမှာထုတ်လာတယ်နှလုံးသားတိတ
loga ma chi ba ba di mo la nga ma pu la le ni a gao na ya no a mai nyama ni di wa ri di pa chu di ba ma yo na bu de ga ni won ge li dai la le ta na che le ta chu bu pa to ni won la ta na ya no a lo shi ta ba da po ta pheu de chi ta chao ya no a tu pu ba ba le ta tha di bo to ka ya na tai mai le ku ni mu di ta ga ba di lo to ka ya le ta no a ra kha mi di ya মানে ডাইরেক্ট সম কি বলবো লাউনে মিনি শো পারে কেন মেবা মা মে দেখে মেনিং গে বা যান কেন ইন্টারভিউ আপনি দে মা নাও সুন কা লাগাই আপনি আচ্ছা রো মেনিং বা যান লাউনে মিনি শো পারে